င်္ဂလာရှိတဲ့နေ့ရက်တို့ရောက်လာပြီနော်တို့သားတို့သမီးပြုံးပြော်ကနော်လိုက်ဖက်တဲ့စနေမောင်နှံပြုံးမျက်နှာပျော်ရွှင်ကနော်မင်္ဂလာယူတဲ့နေ့ရက်တို့ရောက်လို့လာပြီနော်စိတ်ထဲမှာဟာတတနေတကူကူလိုအပ်နေသလိုမိနှကလေးတစ်ခါပြုံးလိုက်ကဘာမြကြီးခဏရထန်းသွားတယ်ပါဠိချက်ကဘကွယ်လေးကမြင်သူလေးလို့မဝနိုင်အောင်မေဆွဲလမ်းမိပြီချစ်သူရဲ့စံလေးများလေးပြေဝေးမှာစပီကပြများပွဲမနေနိုင်ဘူးကွယ်ရန်သေးလာချီသူရဲ
ดีเนียมาซา
the me la ready dra chain ka tin pwe sin nwe le han tan da le ko sa tu shin ga pho twe yin we chan mye ja ba bi da ti ja lai phe nyi twa me ne la pom pa ma ne Why do you
ကျွန်တော်တို့ဒီနေ့တောင်းပန်ဖို့ပေါ်ထွက်လာဖို့ဒီနေ့ကတော့
တာလို့ဘယ်လိုပြန်ကြားလို့ကောင်းတယ်လို့သာသာတာလည်းဘာလို့လဲဘာလို့လဲဘာလို့အခုဘယ်လိုဒီဘယ်လိုလဲအဲ့ညာကြီးကတော့ဘုံဒီသိကြောက်တော့ချိန်လိုက်ဘယ်လိုလဲဆိုရင်မြေမြတ်ကြီးရှင်ဒီကဘုရားပေါ်မှာယူကြည့်ရမယ်ဝရကြည့်တယ်ကဒီမောကဒုက္ခရပဲဒါလို့ဒီနေ့ဒီမှာတော့အခုမယ်ဒီဘယ်ကိုပြတ်တော့ဘောင်းလာဒီကောင်ကတော့တတ်တယ်ဘောင်းလာဝေဒနာရှိပြီသူ့ဘောင်းလာလည်းသူ့ကိုပြတ်တယ်ဒီလိုချက်ရင်းနဲ့သာဓုမျိုးကိုပါသွားလာလို့ဆိုရင်ဘုရင်ရဲ့ရေကိုရောတော့တာတည်ရတာပြေးသွားပဲတကားလေးဒီတဲ့တူဘုရားကိုလည်းဟောတယ်ဘာလို့လဲဆိုတော့ဒီကံကြီးကိုကြားပဲသတားနဲ့တင်းတင်းကြီးတွေတင်းချင်းချင်းကူတာကိုတင်းသွားကြီးရဲ့ပြေဝရားဘယ်လိုလဲဆိုအောင်ဆောင်နေလေတေယောကူမှာဆက်သွားပါပြည့်အတ္တကသရိယဘူးလို့ရဲ့ကျိုးရာတ္တကသရိယဝိပါကမျိုးဘိတ်တွေပါတော့ကျိုးဘောတ္တကသရိယမိမိတို့ဒီခန္ဓာပင်ရောက်တဲ့မျိုးကွာနိုင်ငံကျိုးအမျိုးဘာသာအာဏာရှင်တွေကိုတာဝန်ရတော့မျိုးဘာသာကြီးဖြစ်ကြပါလေလို့တာဝန်ကြီးတွေဒီလိုဟာပါသနာပူဇော်ခြင်းကိုပုံပုံပါလေအမှုတော်ဘုရားရှိခိုးတော့ဒီကပြည်သူတွေကိုပေါ့ပါအမှုတော်ကြီးကိုကြောက်ကြောက်ကြောက်ကြီးဒီလိုသာဟာအပေါင်းရှင်မတေတပန်တတဆုံးပေါင်းပဲဟိုရာဂရီပြူကြစို့ကွာဒီနေ့ဒီချိန်မင်္ဂလာပေါင်းနေခါညောင်းနေဒီချိန်ခါတစ်ခါတော့မိဝဆွေမျိုးမိဆွေပေါင်းဆွေသာဟာပေါင်းရှင်မတေတပန်တတဆုံးတရားကြည်ပြောမှာမေရာလေးမယဝတရားမပြတ်ပါမောင်လေးမေသူရှင်တွေကသစ္စာမှန်တိုင်းကျူးလို့တန်တာလေးကန်တိုင်းသူပြိုင်စွာကုကကြလို့ကွာမောင်ရင်တဲ့ချင်ရပါတော့တထာသက်တမျှချီရပါတယ်ဘလို့ပင်ခက်ခဲကြုံလာပါစေမမူပဲချစ်လက်ကိုတွဲလို့သာရင်ဆိုင်ကဖြတ်ကျော်ကြစို့လေ
တရားကြည်ပြောမှာတမများချီရပါတယ်ဘလို့ပင်ခက်ခဲကြုံလာပါစေမမူပဲချစ်လက်ကိုတွဲလို့သာပြင်ဆိုင်ကဖြတ်ကျော်ကြစို့လေကဘာဦးရေကတူတယောက်ထဲမနေကောင်းလို့အာရနေဒီဝါမဆာလူရီလဲပေါက်ဖက်ခဲ့ကြဒါကောင်းကြီးရေကတခုပဲရိုးတဲ့ကပူရိုးပါအသားတွေကကိုယ်အသားမို့အသားရဒုက္ခရရှိလို့စင်တာရပေါက်ပြချဖို့အတီတောင်စုလေးကိုနေပေါင်းများတရှိရဲ့ရင်မင်္ဂလာတန်ချိန်မှာအတီတချင်လို့ဆိုရင်အမောင်းနံနှစ်ဦးပေါ်ဝဲKing Kong Yi Wei Ming La Dan Chi Ma Did the Chin Le So Yin Mao Nan Na U Po Wei Piat King Kong Yi WeiダイアドゥカヤシロセンタラポンペチャボディダウスウレゴネパミャティヒウェイミンラダンチマディドチンウソイマウナナウポウェピアキンカウニウェイI did the chill with so you A mountain and a hoop away The yaki county way Ming la dan chima
ตายาเดียวฉันอาจเจอเธอจะเชื่อด้วยเลยส่งยิ้มให้
bi yin nwin ta te ti nung da shao le nya bi chi chin jai ban le pwe mu ta sao dai ma khwe le chin ni ni chin na yu ya kamuria ne ma le ပြမယူရင်အောင်ချစ်ပါမည်ရှေ့စကားလေးတွေတီမောင်သေးမှကြည်ထိုးမည်အပြုံးမပြဲမမေ့ရပါဦးမေဘဝဆက်ဆက်ရှိလျက်ပါလေတသက်တာယေစုတစ္ဆာခိုင်မြဲရှိလို့နေမယ်မေThank you.
်ရှင်